ဒီဆုံးစင်စီမံကိန်းကိုစတင်ပါတယ်။ငါဥက္ကမပြောရင်ဆိုရင်ငါဒီဆုံးစင်မံကိန်းကစတင်ပါတယ်။ဆိုးချုံများစွာဖြစ်ပေါ်စေ။အဲ့ဒါမှန်ပါ။ဒါကကျွန်တော်ရှင်းပြမှာမောင်းလောင်ကြီးကိုရှင်းပြပါမယ်။ဒီတမန်ဆောက်လုပ်နေရဖြစ်တဲ့ဘာဖြစ်လို့တိုင်ရှင်းမှာစတင်ပါပြကြတာလဲ။ဟုတ်။ဒါနဲ့ဖြစ်ပေါ်စကားနဲ့ပြောရမယ်ဆိုလို့ရှိရင်ဒါကဘုံမီလို့ဒီကိုရွေးခေါ်ပါတယ်။နော်။
ကျွန်တော်ပြောရမယ်တော့ဒါနည်းနည်းလေးဒါပြည့်စုံကျွန်တော်ရောက်ပါလိုက်ရတဲ့သူတို့တွေ့ရင်ဒါစကားပေါ်မှာတို့ကျင်းသားမှုပြောတာဆိုတော့ကျိုးရဲ့အခါမှာဒါကြည့်လဲဆိုရင်ဘလေးပြောရတဲ့အကြောင်းပြပြအဲ့တော့အရာတမိကြီးရေတိုက်စားလို့ပြောရဲဝင်းဆိုပြောဖြစ်တယ်ဖြစ်တော့ဘာကြည့်လဲဆိုစပန်းနကုံဆိုတာဝင်းဝင်းမှရှိတဲ့ရွာပါဒါပေမဲ့အဲ့ရတန်ကြီးကကျေလွန်အကြီးကိုစပန်းနကုံမှာရှိတဲ့
ကျွန်တော်ပြောချင်းဖြစ်ပါဒါရှင်းနေမှာခင်ဗျာကျွန်တော်ဘုံမီတော့ဘတ်ကိုကျွန်တော်ပြောပြဘုံမီတော့ဆိုတာကျွန်တော်ယူနေမှာတော့အားလုံးပြီးပြီးတာဖြစ်မှာပါကျွန်တော်ဘိုးဆက်ကလေးတွေဘိုးဆက်ကလေးတစ်ခုတစ်သိန်းလေးတစ်ခုထောင်ထားလိုက်အဲ့ဒါလေးနဲ့တန်းစီပြီးတော့ခင်ဗျာမိုးအကြီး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 ထောင်ထားလိုက်လက်ချပါလိုက်လို့ရှိရင်ခင်ဗျားဟိုဟာ အဲ့ဒါလေးကနေစင်ကဲစင်ကဲစင်ကဲဖြစ်စင်ကနေပြောလက်ချပါလိုက်လို့ရှိရင်ခင်ဗျားဟိုဟာအမ်ဘက်စတိတ်အဆောက်အဦဖြစ်ဖြစ်ဒီတွင်းတော်ဝါဖြစ်ဖြစ်အကုန်လုံးကိုလက်ချလိုက်ရတာဒါဒုမီတော်ဖက်တကဘက်ဘက်ပလိုက်တူတော်မျိုးကျွန်တော်ပြောပြရမယ်ဆိုလို့ရှိရင်လက်ပြတောင်မလေးကခက်လိုက်ရပါရှိမှာနော်ဒါဗိမဲ့ခင်ဗျားတို့မရှိဘူးလို့မထင်ပါနဲ့တကယ်တကယ်လက်တွေ့စမ်းသပ်မှုတွေရဆိုရင်
ဒါကြောင့်ဝဲရလုံးရတယ်ဒါပြင်မဖြစ်အောင်လည်းတားဆီးလို့ရတယ်ဒါကဘာကိုကျွန်တော်ပြောနေတာလဲဆိုတော့ခင်ဗျားတို့ကျွန်တော်တို့အားလုံးဒီကကျွန်တော်တို့ဘူးပြီးဆုံးဆက်တော့ကျွန်တော်တို့စမ်းကျင်နေဟဲ့ငါတို့စမ်းကျင်နေဟဲ့ခင်ဗျားတို့ဆိုရငါတို့လက်မခံဘူးဆိုတော့ကျွန်တော်တို့ဒီမှာတွေ့တကယ်လीဖစ်စကယ်လीလာပြီးတော့ဘာသာကနေပြောနေတာဒါပြင်ကျွန်တော်တို့ခင်ဗျားတို့အိမ်မှာလည်းအမြင်မနေ
ကျွန်တော်တို့ရဲ့ရဲတောက်ကြီးကိုမှန်မှန်တွေညီမတိုင်းကနေပြန်ပြောပြလိုက်စမ်းပါငါတို့ကဘာကြီးကကျင်းလာပြီဘာယွာကြီးဖြစ်လာပြီငါတို့မဆိုင်တလေနေလို့မရတော့ဘူးအိမ်ရှိကပူရင်အိမ်နောက်ကမချမ်းသာတယ်လို့အိမ်နောက်ကပူရင်အိမ်ရှိကမချမ်းသာဘူး နော်ဒီကမှာကချင်တိုင်းရာတွေဒေသမှာစောက်တဲ့ဆဲကငါတို့နဲ့ဘာဆိုင်လဲညစ်ကြီးကမှာကချင်တိုင်းရာတွေဒေသမှာစောက်တဲ့ဆဲကငါတို့နဲ့ဘာဆိုင်လဲပြောကောင်းပြောနိုင်ပါသေးအဲ့ဒီကမှာခင်ဗျားတို့ဒီကမှာကျွန်တော်တို့ရဲ့ရဲတောက်ကြီးကိုမှန်မှန်တွေညီမတိုင်းကနေပြန်ပြောပြလိုက်စမ်းပါငါတို့ကဘာကြီးကကျင်းလာပြီဘာယွာကြီးဖြစ်လာပြီငါတို့မဆိုင်တလေနေလို့မရတော့ဘူးအိမ်ရှိကပူရင်အိမ်နောက်က
ဆိုင်တယ်လမ်းထဲမှာလည်းဆိုင်တယ်ခင်ဗျားတို့ကျွန်တော်အားလုံးနဲ့ဆိုင်တယ်ဒါပေါ့တဲ့ကိစ္စမဟုတ်ပါဘူးဒါပြင်လမ်းရဲ့အကျိုးကျေးဇူးကိုကျွန်တော်ပြောပြမယ်
ကျွန်တော်တို့အရာဝင်မြစ်ကြီးကိုကြည့်လိုက်စမ်းကြည့်ပြီးမြစ်စီကဘာလဲကျွန်တော်လိုက်တော့မှခံပြီးတော့ဒီလိုကိုရရစက်စက်ဒုက္ခပေးခဲ့တယ်ဆိုတာညာဆိုတဲ့သမိုင်းတည်းမှာမရှိခဲ့ဘူးเนาะဒီအရာပေါ်မှာစေကိုပိတ်စိတ်မေဆုံးလို့ရှိရင်ငကိုတွေကမှယဉ်ကျေးလို့နဲ့ပုံဝိတ်လို့နဲ့အရာဝင်မြစ်ကြီးကဘာဖြစ်သွားမလဲစဉ်းစားကြည့်စဉ်းအောင်ပဲယဉ်ကြီးကိုပုံမှုကြီးဆွဲလာတဲ့ယ